မင်္ဂလာပါ 92.0 မမရဲ့လန်တရေကြီးများပြောတဲ့စကားအစီအစဉ် episode အတစ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ generation ရဲ့ the biggest rock star လို့ပဲပြောရမလားဒါမှမဟုတ် rock boy လို့ပဲပြောရမလားအဲဦးညီထွခေါ်ဆောင်းဝင်းထွအကြောင်းကိုကျွန်တော်ပြောပါမယ်ဥညထအကြောင်းကိုကျွန်တော် jigsaw puzzle ဆိုပြီးတော့ဝတ္ထုတိုလေးတစ်ပုဒ်အဲ essay လေးပေါ့နော်အဲ့ဒါရေးဘူးတယ် Facebook မှာလည်းအဲ့ဒါပြန်ရှာလိုက်လို့ရပါတယ်ကျွန်တော်တင်တာဥညထရဲ့မွေးနေ့မှာထုတ်တဲ့စာအုပ်လားဒါမှမဟုတ်အဲ့လိုအထိမ်းအမှတ်တစ်ခုခုမှာထုတ်တဲ့စာအုပ်ပေါ့နော်ကျွန်တော်ဘယ်ထဲမှာ print လိုက်လဲတော့မသိဘူး10နှစ်လောက်လည်းကြာပြီနဲ့တူတယ်အခုကျွန်တော်ပြောမယ့်အကြောင်းကကျွန်တော်အခုဥညထအကြောင်းပြောမယ်ဆိုတော့အဲ့စာအုပ်ထဲကကျွန်တော်ရေးခဲ့တာတချို့အချက်တွေလည်းပြန်ပြီးတော့ဒီမှာပါမယ်ပေါ့နော်ဒါပေမဲ့အဲတုန်းကကျွန်တော်အရှိကြီးမရှင်းပြခဲ့တဲ့ဟာတွေဒီမှာကျွန်တော်နည်းနည်းလန်ဒန်ဟိုနည်းနည်းပို့ပြီးတော့ချဲ့ပြီးတော့ပြောပြမိမှလည်းတူတယ်နော်ဆိုတော့ဝါဦးညထအကြောင်းကျွန်တော်ပြောမယ်ဆိုရင်တကယ်တမ်းကျွန်တော်မှပြောစရာမကုန်ပါဘူးကျွန်တော်အဖေအကြောင်းပြောရင်ပြောစရာမကုန်ဘူးလို့ပဲဦးညထဟာကျွန်တော်ရဲ့ဦးလေးခေါ်မလားအဲ့လိုမျိုးဗာကြီးလားအဲ့လိုမျိုးကျွန်တော်နဲ့ relationship ပေါ့နော်အဖေရဲ့ညီအကိုလိုမျိုးဖြစ်နေခဲ့တဲ့အတွက်အဲအဲ့ဒီအတွက်သူ့အကြောင်းဆိုလဲကျွန်တော်ကအများကြီးပြောစရာရှိတာပေါ့နော်ဒါပေမဲ့ဒီလိုပဲဒီ podcast ဖြစ်တဲ့အတွက် podcast မှာကျွန်တော်ဒီအချိန်အတိုင်းအတာနဲ့လောက်အောင်ကျွန်တော်ရသမျှပြောသွားကြည့်မယ်ပေါ့နော်ဆိုတော့ဦးညီထွအကြောင်းဟိုကျွန်တော်တို့အရင်တော့လို့ဗမာတွေ့တယ်ဘာညာမပြောခင်နည်းနည်းလေးဟိုနောက်ဆုံးအချိန်ဦးညီထွနဲ့ကျွန်တော်နဲ့ရီးစရာလေတကူပေါ့နော်ဖြစ်ပြက်ခဲ့တာလေတကူအဲ့ဒါလေးကိုအရင် share လုပ်ချင်ပါတယ်အာ2017 18အဲ့လောက်ဖြစ်မှန်းလဲတူတယ်နော်ကျွန်တော်ယောဂတကူရတယ်အဲ့တော့ဘာယောဂလဲဆိုတော့ဓာတ်ပြားစုတာဒီ final ပေါ့နော်ဓာတ်ပြားအချက်ကြီးတွေအဲ့ဒါတွေကိုကျွန်တော်ကဝယ်စုချင်တာပေါ့နော်အဲ့မှာကျွန်တော် portable ဓာတ်ပြားစက်ကလေးကျွန်တော်အရင်ဝယ်လိုက်တယ်မှားလိုက်တယ်ပေါ့နော်မှားပြီးအဲ့ဒါလေးကကျွန်တော်လက်ထဲရောက်လာတဲ့အချိန်မှာဓာတ်ပြားဆိုရင်ကျွန်တော်ပထမဆုံးပြင်းမြင်တာဥညိထုတ်ပဲဥညိထုတ်စီမှာလို့ final စီအများကြီးရှိတယ်ဒီဓာတ်ပြားတွေပေါ့နော်Iron Maiden တို့ and then the Black Sabbath Ozzy Osbourne အစုံမဲ့Led Zeppelin ဒီ Reggae အခွေတွေလည်းရှိတယ်သူကမှအလိုအချက်ပေါင်းများစွာရှိတယ်အဲ့ဒါကိုတည်တော့ကျွန်တော်စီကိုဓာတ်ပြားဆက်ပဲရောက်ပြီးတော့ဓာတ်ပြားမရှိတော့ဥညိထုတ်စီပြေးရောပြေးပြောင်းရတော့ဦးညိထိုးလို့တက်ပြားလေးတစ်ချက်တစ်ချက်လောက်ငှားပါဘောနော်အမှန်တော့တစ်ချက်လောက်ငှားပြီးကျွန်တော်က၄-၅ချက်လောက်ခိုးမလို့အဲ့ဒါကျွန်တော်အဲ့ဆက်ကိုစမ်းရမယ်ဆိုကျွန်တော်ပေါ်ဒီပေါ်ဆက်ကလေးအဖုံးဖွင့်လိုက်တယ်ဖွင့်ပြီးတော့တက်ပြားထည့်တော့တက်ပြားထည့်လို့မရဘူးတက်ပြားကအဲ့လိုတက်ပြားတစ်ချက်လုံးအဲ့ဆက်ပေါ်မှာဆက်မနေဘူးအဲ့သူကကျွန်တော်ဦးညိထိုးကကျွန်တော် puzzle ဖြစ်သွားအမှန်ဦးညိထိုးကတစ်ချက်ကြည့်ပြီးဟားတယ်ဒါအလဲကဥတိုင်းဆိုတာဘယ်လိုလဲဆိုတော့ဓာတ်ပြားကိုကျွန်တော်တို့စွတ်လိုက်ရင်အလဲမှာအချောင်းလေးဒီဟိုဒီစတီးချောင်းလေးရှိရောနော်အဲ့ဒါလေးကမြင့်နေလို့တဲ့ငါတို့အဲ့ဒါကိုနှိမ့်ရမယ်ဆိုပြီးတော့အီတိုးစီမှာဟိုဝက်ဦးလဲသွားယူဆိုအီတိုးရဲ့ကျွန်တော်ရဲ့ဦးညထော်ရဲ့အဲ့ portable ကျွန်တော်ရဲ့ဒီဓာတ်ပြားဆက်ကလေးကိုအဲတစားစီဖြုတ်ကြပါဦးတလားကျွန်တော်လည်းနားမလဲဟာအခုမှဝယ်တာဟောနော်ဘာလို့ဒီဓာတ်ပြားမဆန့်ရလဲဘာနားမလဲသူတို့အဲ့လိုကျွန်တော်တို့တစားစီဖြုတ်ပြီးတော့ဖြုတ်ပြီးတော့လည်းအဲ့ဒီအတန်လေးကနှိမ့်လို့မရပါဘူးမရရတဲ့အပြင်ဒါသည်ဖြုတ်ပြီးပြန်တက်တဲ့အချိန်မှာတက်ပြားဆက်ကမလဲပါမလဲတော့ကျွန်တော်ငိုချင်တာဟုတ်လားအရင်ကလည်းနားထောင်နေနေပြီနောက်ဆုံးအဲ့ဆက်ကိုတစ်ခါပြန်ဖွင့်ပြီးအဲ့တက်ပြားကိုအရင်ပြန်လဲအောင်တက်ပြားဆက်အဲ့အလဲကဥရန်လေးပြန်လဲအောင်ကျွန်တော်ကလှုပ်ပေါ့လှုပ်ပြီးတော့ဖြေမတွေ့ဘူးနောက်ဆုံးကျမှကျွန်တော်ရဲ့အဲ့ဒီဆက်ရဲ့အဖုံးဟာဟိုနောက်အထိလှန်လိုက်လို့ရကျွန်တော်ကအလဲမာရင်ရက်ထားတာ I'm so stupid အလဲမာရင်အဲ့ကန့်လန့်ခံနေတော့ဒီအဖုံးကကန့်လန့်ခံနေတဲ့အတွက်တက်ပြားမဝင်ဆိုကြတော့အဲ့အဖုံးလေးကိုနောက်ကိုနည်းနည်းလေးလက်ထပ်တိုးကြည့်လိုက်ပေါ့အဖုံးကနောက်ကိုလန်တော့တက်ပြားလည်းရတော့ဘာမှဟိုအလဲကဥတိုင်းနေပါဖြုတ်စရာလည်းမလိုအဲ့မှာကျွန်တော်သဘောပေါက်တော့အဲ့ကျွန်တော်တို့သုံးယောက်လုံးခေါင်းသုံးခေါင်းပေါင်းပြီးစဉ်းစားတာအဲ့ဒါကိုမတွေ့ကြဘူးအဲ့ကျွန်တော်ဘလို့ထင်သွားဆိုအာတစ်စ်တွေအားလုံးငါတို့ရှေ့မှာတက်တက်ရှိနေတဲ့ဟာကိုတစ်ခါလေကျွန်တော်တို့မမြင်ကြဘူး we're so silly sometimes so အဲ့ဒါနဲ့ကျွန်တော်ဆက်လဲလဲပြီးဆိုတော့ wonder အားရကျွန်တော်မမတ်ရရဥညိတူစီရDire Straight တစ်ချက်ရဲ့နောက်အဘော့မာလေးတစ်ချက်ရဲ့နောက်နှစ်ချက်သုံးချက်လောက်ကျွန်တော်သူမသိပဲယူလာသေးတယ်ကထားပါတော့အခုကျွန်တော်တို့သူ့အကြောင်းဦးညိထွအကြောင်းပေါ့နော်ကျွန်တော်စပြီးပြောပါမယ်ကျွန်တော်ရဲ့ rock legend ကြီးအကြောင်းအဲ့တော့ဦးညိထွနဲ့ကျွန်တော်နဲ့ဗမာတွေ့လဲဆိုရင်
ကျွန်တော်ကတခြား artist တွေနဲ့ကျွန်တော်တွေ့တယ်လို့မျိုးအလိုဘယ်နေရာမှာဘယ်လိုတွေ့တယ်ဆိုတာမျိုးအလိုချက်ချင်းပြောလိုက်လို့မရအောင်နည်းနည်းရှိရှိပြောမှရမယ်။ဘာလို့လဲဆိုတော့အာကျွန်တော်အဖေနဲ့ဦးညီထွေးရဲ့ relationship ကိုအရင်ကျွန်တော်စပြောမှရမယ်။နောက်လို့ကျွန်တော်ဦးညီထွေးကိုအဖေနဲ့ပတ်သက်ပြီးမှသိတာပေါ့။ဆိုတော့အဲဦးညီထွေးကျွန်တော်ထင်တာကျွန်တော်အသက်ကျွန်တော်မွေးပြီးကာစားလောက်ဒါမှမဟုတ်ကျွန်တော်ပေါက်ဆကျွန်တော်မမွေးခင်ဒါမှမဟုတ်ကျွန်တော်ပေါက်ဆလေးပဲဖြစ်အောင်မနဲ့တူတယ်။အဲဒီမှာဦးညီထွေးကအမ်ပါရာနဲ့တောင်ကူကျွန်တော်တို့မြို့ရဲ့ဒီမိုင်နာကွင်းပေါ့နော်အဲကွင်းကြီးထဲမှာတချင်းလာဆိုတယ်လာဆိုတဲ့အချိန်မှာအဲ့အချိန်မှာတောင်ငူပြိတ္တကဦးညစ်ထွေးရဲ့ဒီ music style ရောအတန်ဟောကို used to ဖြစ်သေးဦးနဲ့တူတယ်လက်ခံဖို့ ready မဖြစ်သေးကြဘူးထင်တယ်ဒါအဖေပြန်ပြောပြတာကိုကျွန်တော်ပြန်ပြောကျွန်တော်နောက်တစ်ဆင့်ပြန်ပြောပြတဲ့ပုံပေါ့နော်ဆိုတော့ဦးညစ်ထွေးကိုအမှမကြိုက်ကြဘူးပေါ့နော်မကြိုက်ကြသေးဘူး aura တွေ hit တာတွေလောက်တော့ဦးညစ်ထွေးကအောက်ကဆင်းသွားလို့ပြောတဲ့အချိန်မှာဦးညစ်ကတကယ်ဆင်းသွားတယ်တကယ်ဆင်းသွားသူစိတ်ကောက်သွားလာပါလားမသိအဲ့မှာအဖေကအပွဲကြီးပြိတ္တာပေါ့နော်အဲ့မှာဆင်နောက်ထဲအထိအဖေကမရောက်ရအောင်သွားပြီးတော့ဦးညစ်ထွေးကိုအားပေးတယ် support လုပ်ပါတယ်ဆိုတော့သူသွားပြောတယ်နောက်ပြီးတော့အဖေကမိတ်ဆက်တာဘယ်လိုမိတ်ဆက်လဲဆိုတော့ဦးညစ်ထွေးကရင်တော့ drum တီးတယ်ဆိုတော့အဖေကလည်းသူ့ကိုသူကျွန်တော်လည်း drum တီးပါတယ်ပေါ့နော်တာငူပါပါဆိုပြီးတော့မိတ်ဆက်တယ်အဲ့မှာဦးညစ်ထွေးကအဲ့ဒါကိုမှတ်မိသွားတယ်လို့ထင်တယ်နောက်တော့ကျွန်တော်လည်းဝေဝါးပါပဲနော်အဖေပြောပြတာကိုပြန်ပြောပြဆိုတော့သူကအဲ့မှာစသည်တီးပြီးတော့92လောက်မှာအဖေတချင်းဆိုရမယ်ဆိုပြီးတော့မနက်အစောကြီးရန်ကုန်ရထားစီးပြီးထွက်သွားအဖေကအခွေလောက်တော့မယ်ဆိုပြီးတော့အဲ့ချိန်မှာရန်ကုန်ရောက်တဲ့အချိန်မှာအဖေကဦးညီတို့စီမဆက်သွယ်မိဘူးတခြား producer တယောက်နဲ့အဖေနဲ့ချိန်မိသွားပြီးတော့အခွေသွင်းရမယ်ဆိုပြီးလှုပ်တယ်ဒါပေမဲ့အဲ့အခွေကမသွင်းတဲ့စီကိုသွင်းတဲ့စီကိုမရောက်လိုက်ဘူးနဲ့တူတယ်အဖေလည်းရန်ကုန်မှာလာတယ်အကြာကြီးသူမျောနေအောင်နော်အဲ့လိုဖြစ်နေအဲ့မှာတရက်ကြာတော့အဲ့လိုကြုံလို့လားဒါမှမဟုတ်ဘာကြောင့်လဲမသိဘူးအဖေကဦးညစ်တို့စီကိုထတ်သွားလိုက်တယ်။ဘာပြီးတော့အခွေလုံနေတယ်ပေါ့နော်။အဲ့လိုပြောအဲ့လိုဟိုပြောပြမိရတယ်တူတယ်။အဲ့ချိန်မှာဦးညစ်တို့ကအဖေတချင်းဆိုတာကိုတခါလာပဲမြင်ဘူးတဲ့အဖေပြောပြ။ဆိုတော့အဖေကလည်းဟိုအကူညီတောင်းတဲ့သဘောမဟုတ်ဘူး။ဘာလုပ်ရမလဲပေါ့နော်။အဲ့လိုမျိုးသွားမေးတာနဲ့တူတယ်ဦးညစ်တို့က။အဲ့မှာအဖေပြောပြရမှတ်မိတယ်။ဦးညစ်တို့ကမနဲ့ပြန်လာခဲ့ဆိုပြီးပြောတယ်။ဘာမှမပြောဘူးနော်မနေ့ပြန်လာခဲ့တဲ့သူအိမ်ကိုဆိုတော့အဖေကကျွန်တော်အိမ်ကဘယ်လိုပြပြလဲဆိုတော့သူထင်တာတဲ့သူ့ကိုအဲ့လိုပတ်စံ1000-2000လောက်လို့ထုတ်ချီးမယ်ထင်တာအဲ့ခက်ကပေါ့နော်ထုတ်ချီးမယ်ထင်တာပေါ့နော် 92-93 လောက်ပေါ့နောက်နေ့အဖေကအဲ့အိမ်ကိုပြန်သွားတယ်ပြန်သွားတဲ့အချိန်မှာအဖေအခွေကိုဦးညစ်တော်ကသူ produce လုပ်မယ်ဆိုပြီးအမှစပြောတယ်အရုပ်ရှင်တွေကလို့တကယ် life changing event ဆိုတာအဲ့ဒါပဲအဖေကအဲ့မှာဒီ6လ9လလောက်အတွင်းမှာအဖေရဲ့ကံကောင်းခြင်းလက်ဆောင်အခွေကိုဦးညစ်တို့ကအစအဆုံးလိုက်လုပ်ပေးတယ်။နောက်ဟာမိုနီပါဝင်ဆိုပြီးနေတူတယ်။တချို့အဖေဆိုတဲ့နောက်မှာဦးညစ်တို့အတန်လေးအတန်ကျွန်တော်ကြားခဲ့ဘူးလေဘောငငယ်ပေါ့။ထားပါတော့။အဲ့မှာအဖေကဦးညစ်တို့နဲ့အရန်ကိုလို့ညီအကိုတငယ်ချင်းလို့ဖြစ်သွားပြီးတော့ဦးညစ်တို့ကအဖေတက်အသက်နည်းနည်းငယ်တယ်။ဒါပေမဲ့အဖေကဒီနေ့ဒီကိုညီထွက်ပဲခေါ်တယ်။အာစီနီယာတယောက်လိုပဲအဖေကလေးစားဆက်ဆံနေတယ်ပေါ့နော်။အဲ့တော့အဲ့ရနေပဲစားပြီးတော့ဦးညစ်တို့ကျွန်တော်ကလည်းနောက်ပိုင်းမှာအဲဦးညစ်တို့နဲ့တွေ့ပြီးတော့ကျွန်တော်ဦးလေးလိုပဲအနီမေခိုင်းဆိုလဲကျွန်တော်တော်တော်ချစ်တယ်ခင်ဗျာပါ။ဆိုတော့ကျွန်တော်တို့ဒီလဲအဲ Empire Family ရဲ့ဟိုအဲ့လိုကနေအဲ့လိုရောက်သွားခဲ့ပေါ့နော်။အဖေအခွေထွက်ပြီးတဲ့အချိန်မှာအဲ့လိုနဲ့အဖေကအခွေတွေပါရေလုံနေပြီးတော့ကျွန်တော်တို့က still တောင်ကူမှာပဲရှိသေးတယ်။အဖေကရန်ကုန်မှာအခွေလုံတယ်အခွေထွက်သွားတယ်အောင်မြင်သွားတယ်ပေါ့နော်။အမတရက်မှာအခွေလုံနေရင်တန်လန်းကြီးမှလည်းတူတယ်ကျွန်တော်ကဦးညီထွန်းနဲ့ပထမဆုံးစတွေ့ဖို့ဖြစ်လာတယ်အဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်သပင်ညက်မယ်ဆိုပြီးအဖေကရန်ကုန်ခေါ်လာတယ်ဒါငုံကနေရန်ကုန်ကသပင်ညက်ဆိုင်သပင်ညက်ဆရာစီမှာကျွန်တော်သပင်ညက်ခိုင်းမယ်ဆိုပြီးတော့ဒါပေမဲ့အဲ့လိုပဲဦးညီတို့စီကိုလည်းအဖေကသွားတယ်သွားတော့ကျွန်တော်ကလိုက်သွားကျွန်တော်လိုက်သွားတာပေါ့နော်အဲ့အချိန်မှာကျွန်တော်ရဲ့ feeling ကိုပြောပြမယ်တောင်ငူမျိုးဟာအဲ့တော့ကျွန်တော်ဘာမှဟိုကိတ်တိတ်မမီသေးဘူးအစိုးရရပါတယ်ကျွန်တော်ကအဲ့လိုအများအားစားဘာမှမတွေ့ဘူးအဲ့လို entertainment ဆိုတာလည်းကျွန်တော်တို့ကက်ဆက်နဲ့ကက်ဆက်ခွေပဲရှိရပါတော့အဲ့ဒီမှာဦးညစ်ထုတ်ကိုကျွန်တော်တို့ကတွေ့ပဲတွေ့ဘူးတယ်အခွေထဲမှာပဲနောက်ဆုံးဝင်းထုတ်ဆိုတာကျွန်တော်ကြားဘူးတယ်အဲတချင်းတွေကိုတည်နေပြီဟုတ်ပြီအရန်နာမည်ကြီးနေတဲ့အချိန်ဦးညစ်ထုတ်ကအဲ့အချိန်မှာ peak level ရောက်နေပြီသူဒီလုံးဝထိတ်ဆုံးမယ် over the top အဲ့တော့ကျွန်တော်ဘယ်လိုစတည်လဲဆိုတော့ကျွန်တော်အစဦးညီတို့ကိုဘယ်ကနေစားတည်ရလဲဆိုတော့စင်ပေါက်ကနေစားတည်ရကျွန်တော်ရဲ့ cousin ကျွန်တော်ဘာကြီးရဲ့သားပါနော်စင်ပေါက်ကသူက
ตรงดันเล่ามาเลยอ่ะเซมมามาตัดพี่อ่ะตะเจนสู่เลยตัวอ่ะแหละจนเราเนี่ยจนเรานักกองไงๆเนี่ยไอ้หลุซะหลุดอ่ะซอเลยจนเราเลยดรัมดีดอ่ะซอตะหลุตูเลยตะเจนสู่ล่ะซอเลยไอ้มาตูปฐมสงสู่เลยตะเจนโหจนเราพ่นไปอ่ะเซมบอกว่างาดิตะเจนสู่มาเนี่ยเจ๊ชื่อสู่มาซอพี่ไอ้นี่มาไอ้กองทัพมันเซตะคว่าอารมณ์ตัวเซตะคว่ารอกแอนด์โรลส์อ่ะไอ้ตะปุ๊ปฐมสงจนเราซะจาอูล่ะซะได้ซะท้าอูว่าตัวดรัมดันหน่วยตวย
ဒီ instrument တွေကဒီ music instrument တွေကနေစပြီးတော့အဲ့လိုတော်လန့်ပုံကန်နဲ့စာသားလို့ကျွန်တော်အဲ့အရွယ်လေးမှာတွေကဟောစုံရမ်းကြွေသွားတယ်မှာအဲ့လိုကြားဘူးလေဆိုတော့အဲ့ကျွန်တော်ဦးညွတ်တို့နဲ့အဲ့လိုတွေ့ရတော့မယ်ဆိုတဲ့အချိန်မှာတောင်ငူမှာကလောကဦးညွတ်တို့ is everywhere အကောင်တော့လက်ဖက်ဆိုင်နဲ့သူ့ချင်းဖွင့်နေတယ်မလားဒါပေမဲ့သူ့အဲ့လိုမျက်နှာချင်းဆိုင်တွေ့ရဖို့ဆိုတော့ chance ဘယ်သူမှမှမရှိဘူးနော်ကျွန်တော်တောင်ငူကတငယ်ချင်းတွေမှလည်းမရှိဘူးဘယ်သူမှမရှိဆိုတော့ကျွန်တော်တကောင်နဲ့အဲ့ခွင့်ရရတယ်လို့ဖြစ်သွားတယ်ဆိုတော့ကျွန်တော်အဲ့ jigsaw puzzle တွေမှာတော့ကျွန်တော်ရေးဖို့တည်းငါတောင်ငူပြန်ရအောင်တော့ငါဖျားဖြစ်ပြီဆိုတော့အဲ့တကယ်ပဲနော်အဲ့ပြီးမှပြောပြမယ်တောင်ငူပြန်ရောက်တဲ့အချိန်မှာကျွန်တော်ဘာဝိုင်းမေးကြရတယ်ဆိုတော့ပထမဆုံးဦးညစ်တို့အိမ်တကောင်အဖေအလို belt တီးတဲ့အချိန်မှာအလို anti တယောက်လာဖွင့်မိတယ်ကျွန်တော်ဝင်သွားတယ်ဦးညစ်တို့ကားကြီးရှိတယ်ဦးညစ်တို့ကားကြီးအလို she hong ကားလို့မျိုးကြီးကျွန်တော်ပကားအမျိုးအစားနာမည်မသိဘူးအဲ့ဒါကြီးကအဖုံးကိုဘယ်ဖွင့်တာအဲ့အဖုံးရဲ့ဟိုဘက်မှာမှဦးညစ်တို့ဦးညစ်တို့ကိုကျွန်တော်မမြင်ရဘူးအတန်ဆကြဘူးကိုရင်လားလို့ခေါ်တယ်အဖေကိုအဖေကိုကိုရင်လို့ခေါ်တယ်သူက Ringo အတူခောက်ပေါ့နော်အဲ့လိုပြောင်းရင်နောက်ရင်ခေါ်တယ်နဲ့သူကကိုရင်လားလေးပါဖြစ်နေကြပြန်ဆိုသူဦးညစ်တို့ကကျွန်တော်ကိုတစ်ချက်အဲ့လိုမေးဆက်ပြဟဲ့ဘယ်လိုလဲဗာညာပေါ့နော်အဲ့လိုဟိုစကားပြောကြီးနှုတ်ဆက်တာမဟုတ်တာနေကောင်းလားဗာညာအဲ့လိုမျိုးမဟုတ်ဘူး तू တိတယ်ပေါ့ကျွန်တော်အဲ့လိုအဲ့ဒါပဲ That's all तू ကျွန်တော်မေးတစ်ချက်ဆက်ပြတယ်အဖေနဲ့စကားရေးဆက်ပြောနေမှာသူကားပြင်နေတဲ့အချိန်မှာဦးညစ်တို့ကလည်းဘောင်းမီအပြာကိုအတူပြီးညက်ဖက်နှက်နဲ့အဲ့လို CG တွေပေးပွားပြီးသူကားကိုတော့သူပြင်တယ်ပြီးအဖေနဲ့စကားပြောလိုက်လို့ကားပြင်လိုက်ပေါ့နော်အဲကျွန်တော်စပင်းနေပိုင်းညက်ပြီးတောင်ကူပြင်ရောက်သွားတဲ့အချိန်မှာပထမဆုံးကြောင်းကိုရောက်သွားတဲ့အချိန်မှာကျွန်တော်သုံးတန်းနဲ့တူတယ်အဲ့မှာကျွန်တော်နားမှာလို့ border ကိုအုံခိုင်းပြီးဆုံးမတို့ကဘယ်လိုလဲဆုံးမတို့ကဘယ်လိုလဲအရက်ရှည်လားတဲ့မှာအတန်အပြင်မှာလည်းအဲ့တိုင်းပဲလားသိရမလားအမင်းအဖေနဲ့ဘယ်လိုရင်းနှီးရလဲဘာကြောင့်လို့အရှင်လေကျွန်တော်ဝိုင်းမြေမေးကြတာပေါ့နော်အာကျွန်တော်မြောက်ကြွားနေရှင်းပြတာပေါ့ဆိုတော့အဲ့ဒါပထမဆုံးဦးညစ်တို့ကိုကျွန်တော်မြင်ဘူးတဲ့ impression ပေါ့နော် he's alive and he's right there in my face ဆိုတော့အဲ့ဒီကနေတဖြည်းဖြည်းကျွန်တော်အဖေအခွေအလုပ်တယ်နောက်ဒီဒိုင်ယာဝတ်စုံဒီနောက်တစ်ခွေကြတော့ဦးညစ်တို့စတူဒီယိုမှာပဲအစအဆုံးလောက်ကြရတယ်ဦးညစ်တို့ကအဲ့ဒီအချိန်မှာအိမ်မှာစတူဒီယိုရှိတယ်အဲ့မှာကျွန်တော်ဝင်ထွက်နေကြပြီပေါ့နော်ဝင်ထွက်နေကြတဲ့အချိန်မှာကျွန်တော်ကဦးညစ်တို့ကို show တွေပါလိုက်ကြည့်ရဖို့ဖြစ်လာ show ကြတော့အဖေကဦးညစ်တို့ show ဆို backstage ကိုလည်းတွားလို့ရတယ်ဒီရှိမှလည်းဟိုခုံနေပါလေကျွန်တော်ရတယ်ပေါ့နော်ဆိုတော့တစ်ခါ queen ကလှုပ်တဲ့ queen ဒီဖြော်ရဲကလှုပ်တဲ့ပွဲလားမသိမမှတ်မိတော့ခကြီးသွားမိကိုရံများထွက်ပြီးကာစားအဲ့အဲ့ပွဲခကြီးသွားမိကိုရံများမဟုတ်ဘူးနေရာတက်ထွက်ပြီးကာစားမှာ show လှုပ်တယ်အဲ့ show မှာဦးညစ်တို့ကစိုးနေ talented backstage မှာဘာကို cloud တိုက်မိရလဲဘာမသိဘူးလဲသွားပြီးတော့သူ့မေးစီ꿰သွားတယ်ဦးညစ်တို့ကအဲ့ဒါကိုအဲ့မေးစီကိုသူက plaster ကပ်ပြီးတော့ဆက်ဆိုတယ်ပွဲပြီးတဲ့ဒီဆိုတယ်အဲ့ဦးညစ်တို့အင်ကျွန်တော်ဝင်ထွက်တဲ့အချိန်မှာကျွန်တော်မေးကြည့်ဦးညစ်တို့လို့အဲ့တုန်းကမေးစီ꿰သွားတယ်မလားဟုတ်တယ် 꿰သွားတယ်ချုပ်ပါလားချုပ်ပါတယ်တဲ့ပွဲပြီးတာနဲ့ချုပ်ပါတန်းချုပ်ပါအဲ့ကျွန်တော်ကလေကလေးဆိုနာလားလို့သူကမေးအဲ့ဦးညစ်တို့ကျွန်တော်ခဏလေးစိုက်ကြည့်ပြီးတော့မနာပါဘူးသားရဲ့တဲ့နာလွန်းတော့လဲမနာတော့ပါဘူးတဲ့အဲ့အချိန်မှာ तू စကားပြောနေကျွန်တော်ငါးတန်းကြောင်းသားလားမသိဘူး तू ပြောနေငါးတန်းကြောင်းသားကိုပြောနေမှတော့ तू သိရလားမသိဘူးအဲ့လောက် philosophical ဖြစ်တဲ့စကားကိုကျွန်တော်ကလာပြောနာလွန်းတော့လည်းမနာတော့ပါဘူးတဲ့ဆိုတော့အဲ့ဒါကျွန်တော်မှတ်မိနေတယ်နောက်ဖောက်တော့နောက်ပိုင်းကျွန်တော်တက်တူးတိုးတဲ့အခါဖြစ်ဖြစ်နော်အဲ့လိုအသေးကွဲတာဖြစ်ဖြစ်အဲ့လိုစောင်းရနာရတဲ့အခါမျိုးကြာနာလွန်းအကျင့်ခန္ဓာကိုယ်ကအဲ့အနာကို recognize မလုပ်ပေတော့ဖြတ်ချလိုက်ပေါ့အဲ့လို तू ကတော့အဲ့ဒါမျိုးပြောချင်တာပြောချင်တာဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့ကျွန်တော်အများနဲ့အဲ့လိုကို pain ဖြစ်တိုင်းအဲ့လိုကို painful ဖြစ်တဲ့ situation ကိုကြုံရတိုင်းနာလုံးတော့လည်းမနာတော့ပါဘူးတားရဲဆိုရဲအဲ့ဦးညစ်တို့စကားကိုကျွန်တော်ခဏခဏမှတ်မိတယ်နောက်တစ်ခုကဦးညစ်တို့ကသူအရင် generous ဖြစ်တယ်ဟိုရက်ရောတယ်ရှိသမျှသူ့အိမ်မှာရှိတယ်အဲ့လိုစပစ်စည်းတွေရောဘာတွေရောအကုန်လုံးသူပေးပြတာအနားမှာရှိတဲ့လူတွေကိုနောက်ပြီးသူ့ရဲ့ sense of humor ပေါ့နော်ဦးညစ်တို့ကတော်တော်ရည်ရရတယ်မှာစကားပြောရင်သူကအဲ့လိုပြောင်းနာလောင်နာရဲ့နောက်အဲ့လိုပြောင်းနာလောင်နာရဲ့မဟုတ်ဘူးဟိုဘာအကြောင်းပြောကိုဗျာဘာလို့မှမထိခိုက်စေချင်မင်းနဲ့ကိုသူကရီရအောင်သူပြောနိုင်တယ်တခါအဲ့လိုကသူ့အိမ်မှာ
သူ့ရဲ့ဆွဲကြိုးဟိုဒီ steel ငွေဆွဲကြိုးနဲ့တူတယ်ငွေဆွဲကြိုးကအောက်မှာ steel ပြားနဲ့အဲ့မှာ LEE တစ်စိတ်အဲ့ LEE တစ်စိတ်ဟုတ်တယ်အဲ့ဒါအဲ့ဆွဲပြားကိုသူကဘေးကနေသူ့နောက်တဲ့အရန်ရင်းကြီးရဲ့တယောက်ကိုတော့ကျွန်တော်နာမည်တော့မပြောတော့ဟဲ့အောင်နာမည်ဒီဆွဲကြိုးယူမလားဆိုတော့ဟောလေကိုလေးလည်းယူမယ်ယူမယ်ဆိုတော့ပြောတယ်ဆွဲကြည့်လိုက်ဆိုပြီးတော့ဟိုကဆွဲကြည့်ပြီးတော့သူ့လေဘေးမှာဆွဲကြည့်ရချင်းဘုန်းကြီးတော့ဗာပြောလဲဆိုအေးလေမင်းကလီကိုမင်းလေဘေးမှာဆွဲထားလိုက်တော့ဟိုကယူရတဲ့လူကဘာပြန်ပြောရမလဲတကယ်လဲ LEE တစ်စိတ်ဖြစ်နေတာကို तू ပြောရမှာမဟုတ်လေနော်နောက်ဦးကြီးတို့ကအဲ့လိုရှောက်ပေးဖြစ်တဲ့နေရာမှာကျွန်တော်အမှတ်တရဦးအဖေကို तू ကဒီ Fender Amp အသေးလေး Portable Amp လေးပေါ့နော်ဒါပေမဲ့အဲ့ Amp ကတော်တော် powerful ဖြစ်တယ်အတန်လဲတအားကျယ်အဲ့110အတုံးခံပြီးတော့ဟိုတုံးသွားအဲ့တော့ဂျပန် use နေမှာပေါ့နော်အဲ့ဒါအဖေကို तू ပေးလိုက်တယ်အဲ့ Fender Amp လေးကိုကျွန်တော်အဲ့ခုနှစ်တန်းရှစ်တန်းလောက်တည်းကကျွန်တော်မှဂီတာအနီ electric ဂီတာအနီအစုပ်ကလေးရှိတယ် Korean made အဲ့ဒါလေးနဲ့ကျွန်တော်အဲ့ Fender Amp လေးနဲ့ဟိုကျွန်တော်ပထမအခွေထွက်ပြီးတော်တော်ကြာတဲ့အထိကျွန်တော်ဂီတာလေ့ကျင့်တာအဲ့ Amp လေးနဲ့ပဲအဲ့ဦးညိတို့မသိဘူးဦးညိတို့ကတော့အဖေကိုပေးလိုက်ကျွန်တော်အဖေစီကပြန်ပြီးတော့ wipe လိုက်တယ်အဲ့ဒါလည်း तू မသိဘူးဒါပေမဲ့အဲ့လို तू ပေးထားတဲ့အမှတ်တရဆိုတော့ကျွန်တော်မှအဲ့ဒါလေးရှိခဲ့တယ်အချိန်အကြာကြီးပဲကျွန်တော်ဂီတာစ electric ဂီတာစတီးတဲ့ကနေဒုတိယအခွေထွက်ခါနေလောက်ဒီအဲ့အမ်လေးဟာကျွန်တော်နဲ့အတူတူကျွန်တော်အခန်းထဲမှာရှိနေခဲ့တယ်အဲ့တော့ဒီတစ်ပတ်နဲ့ဒီတစ်ပတ်ကတော့ intro နဲ့နေပေါ့နော်ဦးညိတို့အကြောင်းဒီမိတ်ဆက်ထားနေတယ်အချိန်တော်တော်ကုန်သွားပြီဆိုတော့နောက်တစ်ပတ်မှာကျွန်တော်ဆက်ပြီးတော့ဖောက်တဲ့ချက်ဆက်ပြီးတော့ဖောက်တဲ့ချက်အောင်မယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကြားပါပါ